ညကိုအစားရှင်တွေကနေပင်လိုက်ချူလိုက်ပါတယ်ကျွန်တော်တို့ရှင်တွေကနေနေ့တစ်ဆက်ပေးမှာကတော့ကျွန်တော်တို့ရဲ့ Facebook account ကိုဒီလိုမျိုး celebrity တွေရဲ့ account လိုမျိုးလေး brand ပိတ်လိုက်ပြီးတော့ follower ဖွင့်နေနေလေးပါဒါကြောင့်မို့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစားအဆုံးတစ်ချက်လေးကြည့်ပေးဖို့မြင်တဲ့ရက်ခံအပ်ပါတယ်ဒီတော့ပထမဆုံးအနေနဲ့ကျွန်တော်တို့ follower ဖွင့်နေတဲ့ Facebook account ကိုဝင်လိုက်ပါပြီးရင်တော့လူပုံလေးကိုနေပြီးတော့ profile လေးကိုဝင်လိုက်ပါတပင်းနော်မြှားပြထားတဲ့အဆက်လေး၃ချက်ကိုနှိမ့်လိုက်ပါပြီးရင်တော့ကျွန်တော်တို့ရဲ့အကောင့်ကိုတခြားလူတွေကဘယ်လိုမြင်နိုင်လဲဆိုတာကိုသွားကြည့်ဖို့အတွက် view SY လေးကိုနှိမ့်လိုက်ပါကျွန်တော်တို့ကောင်ကအခုဆိုရင်တော့ဒီမှာ follower ပေါ်ပဲနဲ့တန်းလေးဖြစ်နေပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့အကောင့်ကိုဒီပဲပဲကလိုမျိုးလေး follower ပေါ်လာအောင်လို့ဘယ်လိုလုပ်ရမလဲဆိုတာကိုပြောပြပေးသွားပါမယ်ပြီးရင်တော့မြှားပြထားတဲ့ AC view ကိုနှိမ့်ပါပြီးရင်တော့မြှားလေးကိုနှိမ့်ပြီးတော့ပတ်ထွက်လိုက်ပါပြီးရင်တော့ပြန်ထားတဲ့နေရာလေးကိုနှိမ့်လိုက်ပါ။တပီးနောက်အောက်ကိုဆက်ပြီးတော့ setting နဲ့ကိုဝင်လိုက်ပါ။ပြီးရင်တော့ဒီမှာပြန်ထားတဲ့ setting နဲ့ကိုဝင်လိုက်ပါ။ဒီထဲရောက်အောင်နော်အောက်ကိုအဆုံးထိထွက်လိုက်ပါ။ဒီနော်ဒီမှာရှိတဲ့ followers and public content တွေကိုနှိမ့်လိုက်ပါ။ဒီညမှာ friend ဖြစ်နေတဲ့အတွက်ကျွန်တော်ရဲ့ friend တွေကပဲကျွန်တော်ရဲ့ account ကို follow လုပ်လို့ရမှာပါ။ဒါကြောင့်မို့လို့ Facebook မှာရှိတဲ့လူတွေအကုန်လုံးကျွန်တော်ရဲ့ account ကို follow လုပ်လို့ရအောင်လို့ public ကိုဖွင့်ပေးလိုက်ပါ။ဒီနော်အောက်ကိုဆွဲလိုက်ပါ။ဒီနော်ဒီမှာရှိတဲ့ public post comment ဝင်နေမှာတော့ public ကိုထိုက်ပေးလိုက်ပါ။ဒါမှမဟုတ်ကျွန်တော်တို့ရဲ့ post တွေမှာကျွန်တော်တို့ရဲ့ follower တွေက comment ဝင်ရလို့ရမှာပါ။ပြီးရင်တော့အဲ့ဒီအောက်မှာရှိတဲ့ public post notification ဆိုတဲ့နေမှာတော့ everyone ကိုထိုက်ပေးလိုက်ပါ။ဒီနော်ဒီမှာရှိတဲ့ public profile info ဆိုတာကိုလည်း public ကိုထိုက်ပေးလိုက်ပါ။ကျွန်တော်တို့ရဲ့ရန်ကုန်အစားရှင်လေးကို like and subscribe လေးပေးနေတယ်လို့ရှင်လည်းနှိပ်ဝေးထားကြကြပါအောင်ခင်ဗျာ။ဒါဆိုရင်တော့ဒီ setting နဲ့မှလုပ်ဆက်အကုန်ပြီးသွားပါပြီ။ဗမာလေးနှိပ်ပြီးတော့ထွက်လိုက်ပါ။ပြီးရင်တော့ဒီမှာပြထားတဲ့ home pp file and content user လေးကိုနှိပ်လိုက်ပါ။ပြီးရင်တော့ဒီမှာရှိတဲ့ who can send you friend request ဆိုတဲ့နေရာမှာ everyone ဖြစ်နေပါတယ်။ဒါကိုကျွန်တော်တို့ကနှိပ်လိုက်ပြီးတော့friend of friend ကိုပြောင်းနှိပ်ပေးလိုက်ပါဒါဆိုရင်တော့ setting ချိန်နဲ့အပိုင်းကပြီးသွားပါပြီပြန်များလေးကိုနှိပ်ပြီးတော့ထွက်လိုက်ပါပြီးတော့ကျွန်တော်တို့က Facebook လေးကိုဆက်ချင်းလိုက်ပါမယ်ပြီးတော့ Facebook တွေကိုပြောင်းဝင်လိုက်ပါပြီးတော့ကျွန်တော်တို့ရဲ့ profile နဲ့ကိုဝင်ကြည့်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ account လေး follower ဝင်လိုက်ပြီးတော့ဒီဘူအတွက် setting တွေကိုနှိပ်ပြီးတော့ view SY လေးကိုနှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ account တွေကစောစောက celebrity တွေရဲ့ account လိုမျိုးလေး follower လေးဝင်လာပါပြီဒီတော့ဒီ video လေးနဲ့ပတ်သက်ပြီးတော့မရှင်းတာရှင်းပြဖြစ်နောက်တစ်ပြည်နယ်အကြောင်းအလေးရှင်းပြဖြစ် comment တွေမှာရေးပြခဲ့လို့ရပါတယ်နောက်နေ့ဒီမှာလည်းဒီလိုမျိုးအသုံးဝင်တဲ့ video တွေကိုလေ့ကျင့်သိဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ရန်ကုန် Assassin တွေလေးကို like subscribe လေးဝင်နေလို့ရှိရင်လည်းနှိပ်ပေးထားကြပါအောင်ခင်ဗျာ